မင်္ဂလာပါဒီနေ့မှာတော့ဒါမန်လေးတိုင်းဒေသကြီးဒီတို့တဲဦးမျိုးနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်တော်စိုးနွယ်ဤကသူ့ရဲ့ဂုဏ်သိက္ခာကိုတမင်ထိခိုက်နေတာအောင်ဒီတဲဦးမျိုးနယ်မှာရှိတဲ့ကျွန်တော်ဒီပြည်သူလူထုကိုထင်အောင်ထင်မှားပြစေအောင်ပေါ့နော်ဒီတဲဦးလူထုအတန်လှန်ဒီ Facebook group စာမျက်နှာမှာဒီစောစောအမည်နဲ့ပေါ့နော်ဒီ Facebook account ကဒီအထောက်ထားမဲ့ account ပိုင်ရှင်ကဒီပို့တင်ခဲ့တာနဲ့ပတ်သက်ပြီးတော့မှဒီဆက်သွယ်ရေးဥပဒေပုံမှ66ကာဒင်းနဲ့တရားစွပ်စွထားမှုကိုဒီကနေ့တတဦးတရားရုံးမှာအမိန့်ချနေတာကိုတိုက်ရိုက်ထုတ်လွှင့်နေဖြစ်ပါတယ်အဲလက်ရှိမှာတော့အမှုဒီအမိန့်ချဖို့အတွက်ကိုဒီတရားသူကြဖတ်ကြားနေဖြစ်ပါတယ်ဘယ်လိုမျိုးအမှုရှင်နေရှိမဲ့ဆိုတော့မသိရသေးပါဘူးလောလောဆယ်ဒီမှာတော့ကျွန်တော်တို့ဒီပူလစ်ပေါ့နော်အချုပ်ကားရဲဘက်ကအချုပ်ကားလည်းရောက်နေတာကိုတွေ့ရပါတယ်ပြီးတော့ရဲတွေလည်းရောက်နေတာကိုတွေ့ရပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့မှကြည့်ရတာတော့အချိန်နဲ့ကတော့အချုပ်ကားလည်းရောက်နေတဲ့အနေထားကိုမြင်ရတာဖြစ်ပါတယ်အဲခုဆိုရင်တော့ဒါဒီကိုဗစ်ကာလမှာဒါဒီရုံးနေဖွင့်ပြီးနောက်ဆက်မှာဒါအမှုတွေကိုဒါသက်သေတဲ့အနေထားကိုမြင်ရဖြစ်ပါတယ်အကုန်လုံးလည်းဒီမတ်တေတက်ခါလာလို့တွေ့ရပါတယ်ကျွန်တော်ဒါမနီတိုင်းဒေသကြီးဒါတော်ဦးမျိုးမှာရှိတဲ့ပြည်သူ့လွှတ်တော်ကိုလည်းဒေါ်စိုးနေအေးကသူ့ရဲ့ဂုဏ်သိက္ခာကိုထိခိုက်အောင်ပေါ့နော်တော်ဦးမျိုးနဲ့ပြည်သူ့လူထုပေါ့နော်ဒီထင်အောင်ထင်မှားဖြစ်စေဖို့အတွက်ပေါ့နော်ထိခိုက်နေတော့ဒီတတဦးလူလူအတန်လိုင်းဆိုရဲ group Facebook စာမျက်နှာမှာဒီစောစောအမည်ရှိတဲ့ Facebook account နဲ့ပေါ့နော်အထောက်ထားမဲ့ရေးသားပြီးတော့မှ post တင်ခဲ့လို့မဟုတ်ပေါ့နော်ဒီစောစောအမည်ရ Facebook account ပိုင်ရှင်ကိုဆက်သွယ်ရေးဥပဒေပုံမှား66ကာဒင်းနဲ့တရားစွပ်စွထားတာကိုဒီကနေ့တတဦးတရားဥပမာဒီအမိန့်ချတာကိုပြန်ဆက်နေရဖြစ်ပါတယ်ကျွန်တော်တို့တရားသားကတော့ဒီပို့တင်နေသူကတော့ကျွန်တော်တို့ဒီစာရေးစာကြီးဥကိုလေးအင်္ဂါကုန်ကြီးရဲ့သားလို့ပြရပါတယ်ကျွန်တော်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့မှကျွန်တော်မန်ချက်နေနဲ့ဒါရိုက်ဆက်လက်တင်ဆက်သွားမှာဖြစ်ပါတယ်ဆောင်းဆောင私まろメインチャネルで似たまましばてで、メインチネルもてやせばも。私まろで、野が、野畜がね、要しにしてばね。野鉄田ね、要しにしてばね。トレインアドレイクを接れて転接してばね。継続してばね。